धोखाध じまえああじで恋綿ねそうらいあにえもしきばうだはベケいさいちゃあれきうさいもれきつないだべれ IU justice そういんぼかうかいちんねぴゃなちんみゃこあにえんぞうねさいちゃやぞうぴゃおきんせいで IU justice number 1 Hollywood action မင်းသား Dwayne Johnson さんကသူ့ရဲ့မိသားစုမှာပါ COVID-19 ရောဂါကူးစက်ခံရပြုကြောင့်အတူပြကျင်ရပါတယ်။ The Rock ဆိုတဲ့နာမည်နဲ့ကြော်ကြားလို့တဲ့ professional နပန်းသမဘဝကနေပြီး Hollywood ရဲ့ဝင်းဝေးအကောင်းဆုံးမင်းသားတဦးဖြစ်လာတဲ့ Johnson ဟာသူ့ရဲ့မိသားစုဟာကျန်းမာရေးအသည့်နုနုကြွကြွရှိခဲ့ပြီးလိုက်နာတဲ့စည်းကမ်းတွေကိုလိုက်နာခဲ့ပေမဲ့ရောဂါကူးစက်မှုကိုမရှောင်လွှဲနိုင်ခဲ့ဘူးလို့ဆိုပါတယ်။သူ့နဲ့သူ့ရဲ့ဇနီးအပြင် အမေနှစ်ယောက်မှာပါဆေးစစ်ရလဲ positive ဖြစ်ထွက်ပေါ်ခဲ့တဲ့အခါမှာအဆိုင်ကိုထိုးသလိုနာကျင်ခံစားခဲ့မိကြောင်းအသက်48နှစ်အရွယ်ကျွန်းဆန်းက Instagram မှာဗီဒီယိုတစ်ခုတင်ထားပြီးပြစ်သက်တွေကိုဝေမျှခဲ့တာပါသူတို့မိသားစုဟာလွန်ခဲ့တဲ့3လလောက်ကဆေးစစ်ပြီး positive ဖြစ်နေမှသိခဲ့ရတယ်လို့လဲကျွန်းဆန်းကဆိုပါတယ် သူရဲ့အသက်35နှစ်အရွယ်စနီးဖြစ်သူလော်ရန်ရဲ့၄နှစ်နဲ့2နှစ်အရွယ်သမီးဖြစ်တဲ့ Jasmine နဲ့ Diana တို့ကတော့အရှမ်းခင်မင်းနဲ့မိသားစုမိတ်ဆွေတွေစီကနေရောဂါကူးစက်ခဲ့တာဖြစ်ကြောင်းအဲ့ဒီမိဆွေကိုယ်တိုင်ကတော့သူတို့လဲနေရာကနေရောဂါရလာတယ်လဲဆိုတာကိုမသိကြကြအောင်จอนဆန်ကဆိုပါတယ် သူတို့မိသားစုအတွက်တော့ဒီတရင်ကိုလက်ခံကြားသေးရခြင်းဟာအကြီးမားဆုံးနဲ့အခက်ခဲဆုံးစိန်ခေါ်မှုတစ်ခုဖြစ်ခဲ့တယ်လို့ဂျွန်ဆန်ကဖွင့်ဟခဲ့ပါဗါတယ်။သူရဲ့အမြဲတမ်းဦးစားပေးရှိရတဲ့ဟာမိသားစုကိုဘေးကင်းအောင်စောင့်ရှောက်ဖို့ဆိုပေမဲ့ဒီရောဂါဆိုးရဲ့ကြူးကြုံမှုကိုမတားဆီးနိုင်ခဲ့ကြောင်းလဲဂျွန်ဆန်ကညည်းညူခဲ့ပါသေးတယ်။ အခုတော့ကန်ကောက်ထမဆွားနဲ့ဂျွန်ဆန်တို့တမီတာစုလောတီယောဂါစုကိုအအောင်မြင်မြင်ကြော်လွားနိုင်ပါပြီ။အချို့လူတွေကတော့နှာခေါင်းစည်းတက်ရတာကိုအပြင်းထန်စန့်ကျင်နေတာနိုင်ငံရေးသမားအချို့ကနှာခေါင်းစည်းတက်တဲ့မတက်တဲ့ဆိုတာကိုနိုင်ငံရေးအငင်းခုံတစ်ခုလိုအသုံးချနေတာမြင်ရတော့စိတ်ပျက်မိကြောင်းဒီချိန်မှာလူတိုင်းနှာခေါင်းစည်းတက်တာဟာအမှန်ကန်ဆုံးလ ույ ရဖြစ်ပါတယ်လို့ဂျွန်ဆန်ကပြောကြားသွားခဲ့ပါသေးတယ်။